시간을 계속 라디오를 지나가니 빨리 빨아오고 그냥 빨리 스페셜만 꺼내 줘야 돼. 통기도 내가 빨리 스페셜 그럼 집에 넣어 넣고 와. 밀라도 마음에 나루지 않아서 바로 들으러 가 너희 형
现在从你出来去，你说你比你这块钱钱，有钱才方便去。那莲花路那边来，过来一样的东西，都没办法拉我家了。说人家从莲花路来走到那，那中一点吧，那有钱的是白不花，人家莲花路就帮你拉。Thank you.
ของนุ่งชมพัดประการของพิศาเซลล์เตสินพัดนุ่งชมพัดสกาวเกี่ยวจากเบชกันนัชอยากกันนัชဒီနေ့ကတော့ကျွန်တော်ဒေတာဘောက်ကတော့ကျွန်တော်ဟာခါတမျိုးနဲ့ကျွန်တော်လုပ်မှာ
တာမှာလေသူတို့ကတော့တော်တော်လေးတော့ခိုင်ပါပါတယ်ဒါကျွန်တော်တို့ဘက်ကလည်းသူတို့ဘက်ကလည်းငွေကြေးတောင်းနေတယ်တစ်နှစ်ကို3,500တော့မဖုံးနဲ့ဒါကျွန်တော်တို့ဘက်ကလည်းတီတီဆဲဆဲလေးတော့လုပ်ပြီးဖို့တော့ကျွန်တော်ကပြောတယ်ဒါပါပဲသူတို့ကအရင်ကလုပ်တယ်ဆိုတော့ तू ကဒီဖွဲ့စည်းကလူဝင်ပလန်နက်ကတော့လုပ်တယ်လုပ်တယ် तू ကဘာမှလုပ်လဲဆိုတော့ဒီပကံညောင်းဦးမှာလည်းလုပ်တယ်ရန်ကုန်မှာတညင်လို့ကြောက်တဲ့လုပ်ပါတယ်အဓိကဆိုစာတင်ညောင်းကြီးစောက်တယ်အဲ့မှာတော့ तू အဖွဲ့စည်းတော့ तू ကမရှိဘူး